နိုင်ငံရေးလည်းမလုပ်ပါဘူးနိုင်ငံအရေးနိုင်ငံအရေးနိုင်ငံရေးမှုနိုင်ငံအရေးလို့စိတ်ဝင်စားတာနိုင်ငံကောင်းစေချင်တာဒါပါပဲနိုင်ငံရေးဆိုတော့ပေါ့နိုင်ငံရေးမကွာနိုင်ငံရေးမှမလုပ်တတ်လိုက်လို့ရှင်လူကမြစ်တယ်မို့ကတော့အဓိကတော့စိတ်ဓာတ်တွေခွန်အားတွေပြောင်းလဲသွားရင်တော့တိုးတက်မှာပါစူးစမ်းရှာဖွေခြင်းနဲ့တိုးတက်စေခြင်းနဲ့လူတိုင်းတယောက်တည်းမရအောင်တွတ်အဲ့ဒီလောကသားတစ်ခုလုံးအဲ့ဒီစိတ်ကြီးတွေအဲ့ဒီစိတ်ကြီးတွေရောက်တဲ့တနေ့ဟာအောင်မြင်ပါဒီလောကကြီးတစ်ခုဒီဗီဒီယိုကြီးဈေးကွက်ကြီးတစ်ခုဒီဒီအရာကြီးပင်လေကြီးလိုပဲလေဒီဘက်မှာအကုန်လုံးသွားလာပြီးကူးဆိုဓာကြီးကိုစားပေါက်နေကြတာဓာကြီးတစ်ခုပြတ်သွားတဲ့ခါမှာအခြေခံလူလန်းသားဥပမာဇက်ပုတ်လွှာအောက်အဲ့ဒီလွှာရဲ့အောက်တည်းကအလွှာလေအကုန်ပြတ်သွားတာအမှန်အဲ့ဒီဓာကြီးတည်တန်းခိုင်မြဲမှုအတွေ့ဆိုတာအခုနပြောတယ်ကောင်းစဉ်ကျင်တဲ့စိတ်တွေပဲလိုအပ်တာပေါ့အဲ့ဒီစိတ်တွေမရှိဘူးဆိုရင်တော့ပြတ်သွားပြီအိုတရက်ပကေလို့ရတာမဟုတ်တော့ဘူးကျွန်တော်တို့ကတော့မကောင်းကောင်းဝိုင်းလုပ်ကြတာပေါ့နောက်ပိုင်းကျတော့အဲ့လိုပေါ့ဖြစ်တယ်များသွားပြီအဲ့တိန်နေတယ်နေကူအချန်နေတယ်နေသက်ကပြီးသွားတော့ဥမာဟေးကောင်မင်းဘာကြည့်ရလဲထမ်းမင်းမွားရီကိုရီဝေးနဲ့မင်းကဘာကြည့်ရလဲအဲ့ကောင်အဲ့ကောင်ချသွားဆိုအဲ့ဒါနဲ့သက်ကပြီးသွားတဲ့အခါမှာလူလူအရသာမရှိဘူးလူလူလက်မခံဘူးဆိုရင်ဘယ်ပစ္စည်းမဆိုဘာမှနိုင်ငံရေးစီးပွားရေးလူတွေအပုံပြတ်တာစိတ်မကောင်းလို့လည်းဘာမှမတတ်နိုင်ဘူးပြီးခဲ့တဲ့ပတ်ကမှလာမှကားတကားရိုက်ပြီးခေါင်းဆောင်ပါလေတိုက်တာစတီးရိုက်တာလေညင်းစီတော့လေအဲ့ဒါလေညင်းစီတော့ဖိုးအေးဆိုတာအဲ့ကရိုက်ပြီးပြန်လာတာတလားတကားရိုက်ပါလေ